တကြံရတွေလုံခြုံရေးအတွက်လက်ရှိရဲအင်အားထက်60ရာခိုင်နှုန်းကျော်တိုးချက်ထားမှာဖြစ်ပါတယ်။သူစားလင်းသတင်းပေးပို့ထားပါတယ်ရှင်။2019ခုနှစ်မဟာတကြံကာလအတွင်းပြည်သူတွေအနေကင်းရှင်းစွာနဲ့ရေကစားလည်ပတ်နိုင်မှုအတွက်လုံခြုံရေးပိုင်းမှာလက်ရှိရဲတပ်ဖွဲ့ဝင်အင်အားထက်အင်အားတိုးမြှင့်ချထားမှာဖြစ်တယ်လို့မစ်လ29ရက်နေ့ကရုံတိုင်းဒေသကြီးရုံမှကျင်းပတဲ့မှုကင်းကြိုတင်ကာဝေးရေးနဲ့လုံခြုံရေးဆောင်ရွက်လုပ်ငန်းစည်းဝေးပွဲမှာရဲမှုလှဝေးကပြောပါတယ်။ရောင်းတိုင်းဒီတိုင်းရထားပေါ်မှာရှိတဲ့အင်အားရဲ့60ရာခိုင်နှုန်းအင်အားရ3500ကျော်ဒါလိုပဲရာကားဖားနှစ်ကနော်ကျွန်တော်တို့အင်အား1100ကျော်ရင်းနှီးရထားဖွဲ့က1125ဦးနောက်တစ်ခါအခြားကျွန်တော်တို့ဗဒင်းတပ်ဖွဲ့တို့ဦးဝင်းတပ်ဖွဲ့တို့နော်စီဗီရထားဖွဲ့တို့ကအင်အား300ကျော်စုစုပေါင်းကျွန်တော်တို့ဒီရဘဝင်အရေး6000ကျော်ကျွန်တော်ဒီနှစ်မှာအသုံးပြုပါမယ်။လုံခြုံရေးတပ်တကြံမန်းတပ်ကြီးတစ်ခုစီမှာရဲအင်အားယောက်20ဦးထရှိမှာဖြစ်တယ်လို့အထူးတပ်ဖွဲ့ဝင်တွေကလည်းရဲဝင်းနဲ့ထရှိမှာဖြစ်တယ်လို့ဆိုပါတယ်။မန်းတပ်တွေပေါ်မှာတော့ကျွန်တော်တို့ဟလာကြီးတဲ့မန်းတပ်ဆိုရင်ဟလာအဲရစီ2ယောက်အခြားစင်18ယောက်ဒါကျွန်တော်တို့ဒါယူနီဖောင်းဝင်းနဲ့ဟလာဆောင်းဆောင်ဖြစ်တယ်လို့အဲနောက်အထူးတပ်ဖွဲ့တွေကလည်းပို့ဆောင်လိုက်တယ်ကျွန်တော်တို့ခေတ္တဖို့နဲ့ဖန်ဆီဖို့အတွက်ဒါရုံးနေတယ်တုံးကြတော့တကြံရက်တွင်လူစီကားတဲ့နေရာတွေမှာရဲအင်အား6000ကျော်နဲ့ရင်းနှင်းရဲတပ်ဖွဲ့ပါဝင်မိသက်နဲ့ချက်ချင်းဒီတပ်ဖွဲ့စုပေါင်းအင်အား8000ကျော်ကိုလုံခြုံရေးအတွက်ထားရှိမယ်လို့သိရပါတယ်ဒီနေ့တကြံမှာရန်ကုန်မြို့တွင်ရေကစားမန်းတပ်ပေါင်း60ကျော်ရှိပြီးမန်းတပ်ကြီး22ခုရှိနေပါတယ်ဒါ့အပြင်တကြံရက်တွင်မှာတရားရုံးတွေကိုလည်းမြို့နယ်လိုက်ဖွင့်လှစ်ထားမယ်လို့လည်းပြောပါတယ်ကျွန်မကသူစာလင်းမှာ